ရေမြို့နယ်ကရေဘေးသင့်ပြည်သူတွေကိုတပ်မတော်ကာကွယ်ရေးဦးစီးချုပ်နဲ့မွန်ပြည်နယ်ဝန်ကြီးချုပ်တို့တွားရောက်တွေ့ဆုံခဲ့ပြီးထောက်ပံ့ပစ္စည်းတွေပေးအပ်ခဲ့ပါတယ်။ဦးစီးသူဇေယသတင်းပေးပို့ထားပါရရှင်။ရေမြို့နယ်အတွင်းမှာရှိတဲ့ရေဘေးသင့်ပြည်သူတွေအတွက်တပ်မတော်ကာကွယ်ရေးဦးစီးချုပ်ဗိုလ်ချုပ်မွန်ကြီးမင်းအောင်လှိုင်ကကေဆေးစခန်းတစ်ခုဖြစ်တဲ့ရေမြို့မှအားကစားရုံမှာဇွန်လ19ရက်နေ့ကထောက်ပံ့ရေးပစ္စည်းတွေပေးအပ်လှူဒါန်းခဲ့ပါတယ်။ကာကွယ်ရေးဦးစီးချုပ်ကမွန်ပြည်နယ်ဟာအရင်ကတည်းတိုးတက်တာတွေရှိတယ်လို့ရင်းနှီးရေးအတွက်မွန်ပြည်သက်ပါတီနဲ့လက်မှတ်ရေးထိုးနိုင်ခဲ့တာကြောင့်ဖွံ့ဖြိုးရေးလုပ်ငန်းတွေပုံမှန်လုံဆောင်လာနိုင်လိမ့်မယ်လို့ထင်တင်ပြောဆိုသွားခဲ့ပါတယ်။ပြည်သူ့ပြည်ခရီးတို့ကြည့်တာပဲလားခရီးတို့ဒီမှာရှိတဲ့မွန်ပြည်သက်ပါတီနဲ့ကျွန်တော်ညီငယ်လာကြခဲ့တာလည်းရှိတယ်။ဒါပေမဲ့ပိုးကပ်ပြီးတာရှိတယ်။အဲ့တော့ဘာပဲပြောတယ်ညီငယ်ချစ်သူတွေကြောင့်လည်းအဒီညီငယ်နဲ့အမီးမို့ကြောင့်လည်းဖွံ့ဖြိုးတာကြောင့်ပါခရီးတို့များဦးအများဆုံးကနေရှိပါတယ်။ဒါကြောင့်လည်းရရှိပြီးတဲ့ဒါအချိန်လေးတွေကိုပို့ပြီးတော့မှထုတ်တယ်အောင်ထုတ်ပေးကြအောင်အကျုံနဲ့ရှင်နေကြတယ်လို့တမတော်ကြီးရေလေမိသားစုဝင်တွေကလည်းစံစီဆေးဝါးတွေပါဝင်ထောက်ပံ့ရေးပစ္စည်းတွေလှူဒန်းခဲ့တယ်လို့ကျောင်းနေရွယ်ကလေး400အတွက်လိုအပ်နေတဲ့ကျောပေါ်အိတ်တွေကိုလည်းထပ်မံလှူဒန်းခဲ့ပါတယ်။ခုလိုတဘာဘေးရန်နဲ့ရောင်းနေလာအောင်ပြည်သူလူထုအနေနဲ့အစိုးရနဲ့ပူးပေါင်းဆောင်ရွက်ကြဖို့ကိုလည်းဝန်ပြည်နယ်ဝန်ကြီးကပြောဆိုသွားခဲ့ပါတယ်။မြို့နယ်သူမြို့နယ်သားအားလုံးမိမိတို့ရဲ့လူတိုင်းဝါတဘာဝပေါ့ဝင်ခြင်းတဘာဝဟောက်လာတဘာဝဘေးရန်နဲ့ဂျန်ကိုခံနိုင်တဲ့လူအဖွဲ့အစည်းတစ်ခုရှိအောင်ကျွန်တော်တို့ကအစိုးရနဲ့ပြည်သူစုပေါင်းပြီးဘာလို့ဆောင်ရွက်ကြဖို့အတွက်ကျွန်တော်တို့တနေ့ညာချဖို့အတွက်ချိန်ခါလည်းကြပါပြီကျွန်တော်တို့လည်းဒါပထမဆုံးသတိပေးတဲ့အချက်ဖြစ်ပါတယ်အကြောင်းကိုကျွန်တော်တို့ကနောက်ဒီလိုမဖြစ်အောင်ဘာလို့ပါကြတော့တင်းနေလို့မပါလည်းနဲ့ကျွန်တော်တို့အစိုးရဘက်ကဖွဲ့တယ်ဒါမှမဟုတ်ဆောင်တက်မတော်ကာဝေးဦးစီးချုပ်နဲ့တူဝန်ပြည်နယ်အစိုးရအဖွဲ့တွေဟာပြီးခဲ့တဲ့ရက်တွေတွင်ကမိုးတက်တဲ့ဆော်ရွာသွင်းခဲ့တာကြောင့်ပြိုကျပျက်စီးမှုတွေရှိခဲ့တဲ့ကြိုက်တလန်ဖျားကြီးကိုတော့ရဖူးမြော်ဆစ်ဆေးခဲ့ပြီးပြန်လည်ပြည့်ပြည့်မုံမှန်တဲ့နေရာမှာစနစ်တကျဖြစ်စေဖို့နဲ့ပညာရှင်တွေနဲ့စစ်ဆေးပြီးထင်းထင်းဆောင်ရွက်ဖို့ကိုမှာကြားခဲ့ပါတယ်။မွန်ပြည်နယ်ရေမြုံနယ်မှာဇွန်လ16ရက်နေ့ကရေလွှမ်းမိုးမှုဖြစ်ပွားခဲ့ပြီးရက်ွက်6ရက်ွက်နဲ့ပတ်ဝန်းကျင်ကျေးရွာအချို့ရေလွှမ်းမိုးမှုခံခဲ့ရကြောင်းလူထောင်ကအကန့်ရေပေးသိမ့်ခဲ့ပါတယ်။ကျွန်တော်စီသူစီရပါ